COVID-19 ကရကြောင့်ပုံမှန်ကျောင်းဖွင့်ချိန်မှာမဖွင့်နိုင်ခဲ့တဲ့အရှိန်ပညာစာသင်ကျောင်းတွေကိုကျန်းမာရေးနဲ့ကိုင်ညီမှုရှိအောင်ဖွင့်လှစ်ဖို့စီစဉ်နေတယ်လို့မေလ19ရက်ကသမရအိမ်တော်မှာပြုလုပ်တဲ့အရှိန်ပညာကျောင်းများပြန်လည်ဖွင့်လှစ်နိုင်ဖို့အွန်လိုင်းဆွေးနွေးပွဲမှာနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်။ကျန်းမာရေးကျောင်းမှုလို့ပညာရေးဘက်ကိုနည်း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 မှုအများကြီးပေါ့နော်။အကျိုးသိအောင်မှုတွေရှိတယ်ဆိုတာဒါအလုံးသိကြပြီးသားပဲ။ဒီ covid ကိုအကြောင်းပြပြီးတော့ကျောင်းကြီးကိုပိတ်လိုက်ရအပြာဆက်ပြီးကျောင်းကြီးပိတ်သွားမယ်ဆိုရင်တော့အကျိုးသိအောင်မှုကတော့ရှိလာမှာပဲဒီတော့စဉ်းစားရတာဒီဘယ်လောက်ထိကျောင်းကြီးကိုပိတ်ထားသင့်လဲကျမရေးဘက်ကနေပြီးတော့ဘယ်လောက်ထိပိတ်ထားသင့်လဲနောက်ပညာရေးဘက်ကနေကြည့်မယ်ဆိုရင်ဘယ်တော့စပြီးတော့ဖွင့်ပေးနိုင်မလဲဆိုတာကိုစဉ်းစားရမှာဖြစ်ပါတယ်အရှိန်ပညာစာသင်ကျောင်းတွေကိုဇူလိုင်လ21ရက်နေ့မှာအထက်တန်းအဆင့်ကစတင်ဖွင့်လှစ်သွားတော့မှာပါအရှိန်အနေကောင်းမွန်ပါကနှစ်ပတ်အကြာမှာအလဲတန်းအဆင့်ကိုဆက်လက်ဖွင့်လှစ်မှာဖြစ်ပြီးအလဲတန်းဖွင့်ပြီးနောက်တစ်ပတ်အကြာမှာဘူလာတန်းကိုစတင်ဖွင့်လှစ်သွားမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောပါတယ်။ကျောင်းပြန်ဖွင့်ဖို့အတွက်ကတော့ကျွန်တော်တို့အထက်တန်းအဆင့်တွေဦးစားပေးပြီးဖွင့်မယ်။သူ့ရဲ့လိုအပ်ချက်အားနည်းချက်တွေကိုပြင်ဆင်ပြီးမှအလဲတန်းဘူလာတန်းဖွင့်မယ်ဆိုပြီးတော့ပြီးရင်ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနထောက်ပြန်ထားတဲ့ညွှန်ကြားချက်တွေကိုကျွန်တော်တို့တိကျစွာလိုက်နာမှာဖြစ်ပါတယ်။ဒီနှစ်မှာမူလာရန်စထားရမယ့်ကျောင်းသားမိဘတချို့ကသူတို့ကလေးတွေကိုဒီနှစ်မှာကျောင်းမထားဖို့စဉ်းစားလာကြပါတယ်။အစော့မတ်တဲ့ကလေးအရွယ်ကိုကျန်းမာရေးအသိပညာသင်ကြားပေးပေမဲ့လိုင်းနာဆောင်ရွက်မှုမရှိကြမှာကိုအဓိကစိုးရိမ်ကြတာပါ။တောင်တဘုံမြို့နယ်မှာနေထိုင်တဲ့9နှစ်အရွယ်ရှိကလေးတစ်ယောက်အမေမတ်တန်နာမိုးကမူလာရန်စတက်ရမယ့်သူ့ကလေးကိုကျောင်းမထားဖို့ဆုံးဖြတ်ထားတယ်လို့အခုလိုပြောပါတယ်။ဒီကလေးအရွယ်တွေကပြောမယ်ဆိုရင်ဘာမှတိတာမဟုတ်နားလဲတာမဟုတ်ဘောနော်သူတို့ကစော့ဖို့ပဲသူတို့ကတိတာစော့ဖို့တိတော့ကိုယ်အိမ်ကနေပြီးတော့ဒီ mask တို့ဘာတို့ဘောနော်အဲ့လိုအကာအကွယ်တွေနဲ့တေချာလုပ်ပေးသွားမယ်ဟိုသူ့ကိုလည်းတေချာသင်ပေးသွားမယ်ပြောပေးမယ်လဲကြောင်းမှာဘောနော်တငယ်ချင်းတွေနဲ့စော့မယ်စော့လို့ရှိရင်ဒီဟာတွေကပြုတ်ထွက်တာတို့ဘာတို့ဖြစ်မယ်ပြီးတော့တယောက်နဲ့တယောက်နဲ့ကဘောနော်အယူလူတာတို့ဘာတို့ဘောနော်ကလေးပစ္စည်းလေးတွေအမှဟိုခုနေပြတာတို့ကအဲ့လိုမျိုးဖြစ်လာခဲ့လို့ရှိရင်ကလေးတွေကကာကွယ်မှုကမဖြစ်နိုင်လို့ထင်တယ်ဘာလို့ဆိုတော့ခလေးတွေကတိတ်ပြီးတော့နားလဲသေးတဲ့အရွယ်မဖြစ်သေးဘူးလေနားလဲတဲ့အရွယ်ဆိုရင်တော့ဒါဟိုထားတာအဆင်ပြေတယ်ပေါ့နော်မိဘပြောလိုက်လို့ရှင်သူတို့နာခံတာတို့ပါလို့ရှိတယ်ဒီလိုအရွယ်ကြတော့တိတ်ပြီးတော့နာခံနိုင်တဲ့အခြေအနေမရှိသေးဘူးသူတို့ကဆော့ဖို့ပဲဟိုအာတိတာဖြစ်နေတဲ့အတွက်အဲ့လိုမျိုးစိုးရိမ်တာပေါ့နော်ဒါပေမဲ့အလဲတန်းအထက်တန်းတက်နေတဲ့ခလေးတွေရဲ့မိဘတွေကတော့ကိုသားသမီးတွေကိုကြောင်းမထားရင်တနှစ်နောက်ကျသွားမှစိုးရိမ်နေပြီးကြောင်းဖို့ရင်တက်စေခြင်းနဲ့မိဘတွေလည်းရှိနေပါတယ်။ကလေးကဒီကိုရန်လေတယောက်ပဲရှိတာလေ။တယောက်ပဲရှိတော့နေရတာထားခြင်းတာပေါ့နော်တနှစ်တန်းကလေးကိုချခြင်းပေါ့ကြောင်းဟိုနေ့ဖြစ်တာလည်းမလောက်ခြင်းပေါ့။ဒါပေမဲ့ကလေးတော့အများကြီးနေနာတယ်လေတနှစ်ဆိုတနှစ်အောက်သွားပြီဆိုလဲ။เนี่ยဒီကလေးကိုတောင်းကြောင်းထားတဲ့အချိန်မှာဟိုနေသူကအဲ့လို6နှစ်မှထားရတဲ့အတွက်သူကကလေးရတဲ့ခါနောက်တစ်နှစ်ဆက်ဆိုတော့သူများနဲ့ဆိုင်ရင်သူကတစ်နှစ်အောက်သွားအခုလိုယောဂါတွေဖြစ်ပွားနေချိန်မှာယောဂါကုသမှာကိုလည်းစိုးရိမ်နေတယ်လို့ကြောင်းတစ်နှစ်နားလိုက်ရင်တငယ်ချင်းတွေကြားမှာမျက်နှာငယ်ရမှာကိုစိုးရိမ်နေတဲ့အတွက်ကြောင်းဖွင့်ရင်ကြောင်းတက်ဖို့စိတ်ကူးနေတဲ့သူတွေလည်းရှိနေပါတယ်ဆိုတော့ဆိုရင်ဒါပေမဲ့တက်မဲ့ကြောင်းဟိုမျိုးနယ်အများစုကလာမှာအဲယောဂပူပါမှာဆိုရင်ဒါမှတက်မှာပဲကြောင်းတော့အတန်းကြတော့လေတကယ်ကြီးဒါမှမြင်လာခဲ့တယ်ပညာရေးဝန်ကြီးဌာနအနေနဲ့ကျောင်းဖွင့်မဲ့ကိစ္စနဲ့ပတ်သက်ပြီးဆန္ဒမစောဖို့နဲ့ပြည်သူတွေရဲ့အတန်ကိုနားမထောင်ပဲမတိုင်မင်မဲမလုပ်မိဖို့လိုသလိုကျောင်းသားမိဘတွေအနေနဲ့လည်းကိုသားသမီးကျောင်းတစ်နှစ်အောက်သွားမှာကိုစိုးရိမ်ပြီးကျောင်းအတေမပို့ဖို့လိုအပ်တယ်လို့မြန်မာ Institute for Democracy က Executive Director ဦးရဲထွတ်ကပြောပါတယ်ပြန်ဝင်ကြီးဌာနအနေနဲ့ဆန္ဒမစိုးဖို့လိုတာနောက်ခါကျတော့ပညာရေးရဲ့တကယ့်အုံနာပိုင်ရှင်အစ်စ်က community ပဲတနည်းအားဖြင့်ပြောလို့ရှိလို့ရှိရင်ဒီကျွန်တော်တို့ဟိုပေါ့ပြည်သူပဲအဲလိုမျိုးပေါ့နော်အဲ့ရလေးကိုတတိချက်သိနေနောက်ခါကျတော့မတိုင်မြင်ပဲလောက်တာမျိုးပညာရေးအာဏာပိုင်ဝါဒလို့ခေါ်တာပေါ့နော်အခုလည်းကျွန်တော်သိတာပဲကျွန်တော်ကြားနေတာပဲဆရာဆရာမအနေနဲ့တော့မတိုင်မြင်ဘူးအဲ့တော့ကျောင်းသားမိဘနဲ့ဆိုတာဝေးပြီကျောင်းသားနဲ့ဆိုတော့ဝေးပြီ။အရာရာအားလုံးကိုငါတို့ကဆုံးဖြတ်တယ်ဆိုတဲ့အရာမျိုးနဲ့တော့ကျွန်တော်ပညာရေးလမ်းခီးရာဖြောင့်တန်းစရာမရှိဘူး။အဲ့ဒါကကျွန်တော် consultation လုပ်ဖို့လိုအပ်တယ်။မိဘတွေစီကသဘောထားတွေတောင်းဖို့လိုအပ်တယ်။အဲ့တော့မိဘတွေကိုယ်တိုင်ကလည်းဟိုကိုယ်သားဟိုပေါ့အတန်းပညာနောက်ကျမှဆိုလို့ကိုယ်သမီးအတန်းပညာနောက်ကျမှဆိုကျောင်းတော့ support ရမှုတယ်ကျွန်တော်တို့ကဆင်ခြင်တဲ့။ကလေးတွေရဲ့ perspective ကိုလည်းမေးသင့်တယ်။အခုထက်တန်းစားဖွင့်မှာဆိုအထက်တန်းကလေးတွေကပြောတတ်ပြီအထက်တန်းမဟုတ်ပါဘူးဘူလာနိုင်အခုခက်ကကလေးတွေကတော့သူတို့ရဲ့စံနာရဲ့သဘောထားတွေပြောတတ်နေတဲ့အခြေအနေသူတို့ကလည်းမေးသင့်တယ်အ
တော့မေးပြီးတော့မှဒါကိုဆုံးဖြတ်တယ်။အာရှနဲ့ဥရောပနိုင်ငံတချို့မှာစာတင်ကျောင်းတွေဖွင့်လှစ်ပြီးမှကျောင်းသားတချို့မှာကိုဗစ် -19 ရောဂါဖြစ်လို့ကျောင်းတချို့ပြန်ပိတ်လိုက်ရတာတွေရှိနေပါတယ်။အစိုးရအနေနဲ့ကျောင်းတွေပြန်ဖွင့်ရင်ကျန်းမာရေးနဲ့ကိုက်ညီမှုရှိအောင်စီစဉ်ဆောင်ရွက်မယ်လို့ဆိုပါတယ်။ကျွန်တော်တို့ကတော့အဲဒီကစပြီးဖွင့်နေတယ်ဆိုရင်အဲ့လိုပေးရတာမျိုးမဖြစ်ချင်ဘူးပေါ့နော်။တက်နေတဲ့များကကျွန်တော်တို့ social distance ရင်းတို့ကျွန်တော်တို့ဒီထောက်ပါမယ်ပစ္စည်းတွေလက်သေးရမယ်အနေအားဖြင့်အကုန်လုံးကကျွန်တော်တို့ပေးကြအောင်ပြင်ဆင်ပြီးမှကျွန်တော်တို့ကဖွင့်မှာ။ကျောင်းတွေမှာလက်သေးမယ်ဆိုရင်လက်သေးဖို့အတွက် social distance ရင်းအတွက်စီစဉ်ပြီးကျောင်းမှာကုန်ရေးစီတာအတော့ပေါ့အခက်အခဲလေးမှာအဲ၆ဝေးပြီ၆ဝေးနဲ့ဒီ online ဘလို့ဒီမလဲပေါ့အဖြစ်ရှိရွေးဖို့လေနောက်တစ်ခါဒီ mask ရွေးဖို့လေတတ်ရပြန်ကျောင်းတွေမှာ digital thermometer ရွေးဖို့လေဒါတွေပုံမှန်ကျွန်တော်တို့ဟိုစီစဉ်နေပြီစာသင်ကျောင်းတွေမှာယောဂမိုးကူးဆက်ခံရသူရှိရင်အဲ့ဒီကူးဆက်ခံရတဲ့ကျောင်းကိုပဲပိတ်မယ်လို့ဆိုပါတယ်အဲ့ဒါကြောင့်မိဘတွေအနေနဲ့ကိုသားသမီးတွေအတွက်ပညာရေးကလည်းအရေးကြီးတယ်လို့ကျန်းမာရေးကလည်းအရေးကြီးတာကြောင့်ပညာရေးဝန်ကြီးဌာနအနေနဲ့စာသင်ကျောင်းတွေမှာကျန်းမာရေးနဲ့ပတ်သက်တဲ့စီမံဆောင်ရွက်ထားတာတွေကိုစောင့်ကြည့်အောင်မယ်လို့မင်္ဂလာရုံမြို့နယ်ကအလဲရန်ကျောင်းသား2ဦးရဲ့မိခင်ဒေါ်စင်စိတ်နိုင်ကသူ့ရဲ့စိုးရိမ်မှုကိုပြောပါတယ်။မာကြီးမာသမီး2ယောက်ရှိရယ်ဒါလေးကအကြီးမာလေး8တန်းတက်မှာ။ဒါက6တန်းအောင်6တန်း5တန်းအောင်6တန်းတက်မှာ။ကလေး2ယောက်ကိုယောဂမပူးစေချင်ဘူး။ကလေး2ယောက်ရဲ့ဆန္ဒကလည်းသူများတက်ရင်တက်ချင်တယ်။အဲ့တော့မာကြီးစဉ်းစားရမှာလူကြီးတွေကဘလို့စီစဉ်ထားလဲကောင်းသူတို့ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကောင်းတဲ့ထင်မာကြီးကလေးနှစ်ယောက်ကိုထားမယ်မကောင်းထင်မာကြီးတစ်နှစ်အောက်တင်အောင်မယ်ဘာဖြစ်လို့ကိုယ်သမီးလေးတွေကိုယောဂမကူးစေချင်ဘူးစာသင်ကျောင်းတွေပြန်ဖွင့်တဲ့အခါမှာလူစုလူဝေးမဖြစ်အောင်လို့လူခွဲပြီးကျောင်းရတာတွေစာသင်ခန်းထဲမှာတယောက်နဲ့တယောက်ရှောက်ပေခွာပြီးစာသင်ကြားတဲ့စနစ်တွေလှုပ်ဆောင်ထားတယ်လို့မင်္ဂလာတောင်ကျွန်းမြို့နယ်အမှန်ငါအရှိကံပညာအထက်တန်းကျောင်းကကျောင်းတော်ဝန်ခံဒေါ်မြင့်မြင့်ဝင်းကပြောပါတယ်ကျောင်းမဖွင့်ခင်ဟိုအခုပထမဆုံးဆရာမတို့တွေကျောင်းသားတွေကလေးတွေအမှတ်အချိန်မှာကိုဆရာမတို့ကအုပ်စုလိုက်ခွဲပြီးတော့အမှားပါဟိုတုံမလာရအောင်73ရက်နေ့ကစပြီးကြောင်းအပ်မယ်လို့စီစဉ်ထားအတွက်ကြောင့်မလို့73ရက်နေ့မှာဟိုသူတို့အပ်မဲ့လူကိုဆက်ရင်းကြင်ညာထားမယ်73ရက်နေ့ကိုလာမယ်14ရက်နေ့လာမယ်အဲ့လိုမျိုးပေါ့နော်သူ့ရဲ့ရက်နဲ့သူ့ရဲ့အုပ်စုနဲ့သူကြောင်းတက်မဲ့ကလေးကိုအရင်ဆက်ရင်းကြင်ညာမယ်ကြင်ညာမှသာလေလူစုလူဝေးမဖြစ်မှာဒါပထမဆုံးလုပ်တာဒါကြောင်းအပ်မဲ့အချိန်နေပေါ့နော်စာသင်ခန်း9ခန်းရှိရတဲ့အတွက်ကြောင့်မလို့ဆရာမတို့တံတန်းကို20ကျည်နဲ့ဆရာမတို့ထားထားရတယ်ထားထားပြီးတော့အခန်းတွေအရင်ခုံနေစီထားရတယ်6ပေ6ပေခွာထားတယ်။မားနဲ့မနဲ့ပိုင်းဆိုညနေ6တန်းမနဲ့9တန်းဆိုညနေ8တန်း။အဲ့လိုစဉ်းစားအဲ့လိုသူတို့တွေရောက်လာမဲ့အခါကျတော့ဆရာမတို့ကိုရင်း10တန်းကနားသွားမယ်။သူတို့တိတ်နေသွားအောင်မှာပေါ့။ COVID-19 ကာလစီကံသတ်မှတ်ချက်တွေနဲ့စာသင်ကျောင်းတွေပြန်ဖွင့်တဲ့အခါမှာကလေးတွေအရှင်ရှင်ကြားလူမှုဆက်ဆံရေးကိုထိခိုက်မှာကိုစိုးရိမ်တယ်လို့မြန်မာ Institute for Democracy က Executive Director ဦးရထွက်ကပြောပါရယ်။ဒီကျောင်းဆိုတာကစာသင်တာတယ်မဟုတ်ဘူး။သူရဲ့ခုနဟိုတနည်းအားဖြင့် social time နဲ့ social cup တွေတွေစတင်ထွန်းကားတဲ့နေရာအခုကျတော့ဟိုရောက်တော့ငွေချင်းချင်းကျတော့ဘလို့ခေါ်ရမှန်းမသိဘူးမင်းဟိုဘတ်တိုဟိုဘတ်တိုဟိုမင်းဟိုဘတ်တိုဟိုဘတ်တိုဆိုရင်ဘာဖြစ်လဲဆိုတော့သူရဲ့ value တွေပါပြတ်သွားမှာအဲ့တော့နောက်ကကျတော့ clean နဲ့ဆီယာမားရဲ့ဆက်ဆံရတယ်ပုံစံပြောင်းသွားတယ်ကျွန်တော်ထင်တယ်အဲ့တော့ဆီယာမားတွေကိုလည်းအထက်တက်တွေကညွန်ကြားထားတော့ဆီယာမားတွေကလည်းစပွဲမှာထိုင်မယ်ထိုင်မယ်ဒါမှမဟုတ်ရင် white board တို့ black board တို့မှာစာရီထွက်ရေးမယ်ကလေးတွေကလည်းခုနတယောက်သုံးပေကွာပြီးတော့စာရီလိုက်ကူးမယ်ကျောင်းလွတ်ချင်ကြရင်လွတ်မယ်အဲ့လောက်နဲ့တော့ပညာရေးကိုစကားမပြောနဲ့အဲ့လောက်နဲ့တော့ကျောင်းဖွင့်ဖို့မကြိုးစားနဲ့ပို့ပြီးတော့ learning process ပြတ်သွားမယ်ပြီးတော့ဟိုကကျွန်တော်တို့ခုနပြောတဲ့ဒီနုံမှုပေါ့နော်ဒီ social cup တဲ့ဟိုအလေးချင်းတွေပြတ်သွားမယ်ပေါ့အဲ့ဒါကိုကျွန်တော်ကစိတ်ပူတာကျောင်းမထားနိုင်လို့အတန်းနောက်ကျရင်ကလေးရဲ့အနာဂတ်ရည်မှန်းချက်တွေအသက်အပိုင်းခြားနဲ့လုပ်ရတဲ့အလုပ်တွေအတွက်နစ်နာမှုတွေရှိနိုင်တယ်လို့မြင်တယ်လို့ကျောင်းမဖွင့်ရင်တောင်အိမ်မှာစာသင်ပေးလို့ရတယ်လို့ယုံကြည်နေတဲ့မိဘတွေလည်းရှိနေပါတယ်။ကျောင်းတစ်နှစ်အောက်သွားတဲ့ဆိုရင်သူ့အတွက်ဘာပြောနစ်နာဆုံးရှုံးမှုရောအသက်ပိုင်းခြားရရောလေအဲအများကြီးဟိုဘာပြောရှိသွားနိုင်တဲ့ရိုက်ချက်တဲ့နောက်တချို့ဟိုကျွန်တော်တို့ဝန်ထမ်းလောကတွေမှာဆိုရင်အသက်ပိုင်းခြားနဲ့ဟိုအလုတ်ခေါ်တာတော့ပေါ့ရှိတယ်လေအခုဆိုရင်ကျွန်တော်တို့တင်ဦးဆောင်လေးကျွန်တော်ဂျိုဝင်ထားတယ်အဲနောက်တော့ပြင်ဆင်လိုက်ကလေးကိုနေတိုင်းကျွန်တော်တို့ဒီကြောက်တက်အသည့်ဖြစ်စီမတက်အသည့်ဖြစ်စီကျွန်တော်ထားတင်တယ်တနေ့ကိုတနေ့နှစ်နေ့ပုံမှန်ကျွန်တော်တင်ပေးတယ်2019-2020ပညာသင်နှစ်စာရင်းတွေအရအရှိကံပညာကျောင်းသားကျောင်းသူဦးရေ6000ကျော်ရှိပြီးမြန်မာတိုင်းငံလုံးမှာအရှိကံပညာကျောင်းပေါင်း4000ကျော်ရှိတယ်လို့ပညာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်
ဒါကြောင့်လာမယ့်စာသင်နှစ်ဟာကျောင်းသားမိဘတွေနဲ့ကျောင်းသားတွေအတွက်တော့ကျောင်းတက်မတက်ဒွိဟတွေနဲ့ဆုံးဖြတ်ရခံနေပါတယ်။တကယ်လို့ပညာရေးဝန်ကြီးဌာနရဲ့အစီအစဉ်အတိုင်းကျောင်းဖွင့်ဖြစ်ခဲ့ရင်ပညာသင်နှစ်ပြီးဆုံးအောင်ထိကျောင်းဖွင့်နိုင်ဖို့ကတော့ပညာရေးဝန်ကြီးဌာနရဲ့စနစ်တကျစီစဉ်ဆောင်ရွက်မှုတွေကအရေးကြီးတယ်လို့ကျောင်းသားနဲ့ကျောင်းသားမိဘတွေအနေနဲ့လည်းသတ်မှတ်ထားတဲ့စီကင်းချက်တွေကိုလိုက်နာမှုရှိဖို့လိုအပ်နေပါတယ်ရှင်။